အငားရင်တွေပြည့်စွဲနေတဲ့ခီးအကွာအဝေးအရရင်ပိုင်ရှင်တွေကိုအခွန်ကောက်ခံဖို့တရားဝင်ညွှန်ကြားချက်ထုတ်ပြန်တာမရှိသေးဘူးလို့ရန်ကုန်တိုင်းဒေသကြီးပုဂ္ဂလိကတယ်ယူပို့ဆောင်ရေးကြီးကြပ်မှုကော်မတီစစ်လုံးကဌာနကပြောပါတယ်ဒီသတင်းကိုခိုင်ပန်းမှုပေးပို့ထားပါတယ်ရှင် ဖေဘော့စ်လူမှုကွန်ရက်မှာအငားရင်ပိုင်ရှင်တွေကိုပြေးဆွဲတဲ့ခီးအကွာအဝေးလိုက်အခွန်နှုံးတာတွေကိုကောက်ခံသွားမယ်ဆိုတဲ့သတင်းပြန့်နှံ့နေပါတယ်။ဒါနဲ့ပတ်သက်လို့ DVB ကရန်ကုန်တိုင်းဒေသကြီးပုဂ္ဂလိကတယ်ယူပို့ဆောင်ရေးကြီးကြပ်မှုကော်မတီစစ်လုံးကဌာနကိုမေးမြန်းရမှာတော့တရားဝင်ညွှန်ကြားချက်တွေထုတ်ပြန်တာမရှိသေးဘူးလို့ညင်းဆိုသွားပါတယ်။ ကျွန်တော်ရှိတဲ့ဘာမှတည်ရမလို့ကြားချက်မလာသေးဘူး။နောက်တည်ရဝင်အစိုးရအနေနဲ့ကလည်းဘာမှထုတ်ပြန်တာမရှိသေးဘူး။နောက်ကျွန်တော်ဘာမှမသိရဘူး။ဒါလိုင်းပေါ်မှာသူတို့ပြန်နေတဲ့ပေးစံကျွန်တော်ဘယ်လိုမေးကြလဲကျွန်တော်မသိဘူး။တကြံကြုံနေကြတဲ့ကလူမှုကွန်ရက်ပေါ်မှာပြန့်နေတဲ့ဒီသတင်းနဲ့ပတ်သက်ပြီးတော့တကယ်ပဲအခွန်ကောက်လာမှာကိုအငားရင်ပိုင်ရှင်တွေကစိုးရိမ်နေကြပါတယ်။မြို့
Aga, two down boga, Mulem shound up Chilama Pitello, and I am mounted to regap your barre. That's how I'm in a gaga two down. Davisia, no. Gaga two down, my wall. A good yarn, a good money, a good gaswenia, a two-day diamond. No, don't know, no, not on Gaya Bill and Laya. What am I? Hey, Jano. ต้องนอนเอาต้องนอนหายมายามลายอยู่สิอ่ะว่าจะอคงตัวกับกูอ่ะตัวหลุมกุญแจบอมมาเปลี่ยนในเรื่องนี้เนี่ยปัตตบีทบเปลี่ยนใจอันนี้เนี่ยอธิบายจริงๆจะทุลาราเราไม่ตุ้ยเสียดีบ่าวเปลี่ยนในเรื่องนี้มาเราอย่างนั้นที่ได้พวกลิกาเตยบุษงจีจังหูก็ไม่ดีวันอาทิตย์สิมาไม่ปองเดินเส้นตุ้ยทาร์เร่แต่ว่าจังหวะตรงหายเนี่ยหลังสาสิตรงยินดีอารมณ์กันเนี่ยคงก้าวขั้นตัวมาพิจารณา Then my tare, no da ya, diego nezo, jet diagani, the town jolly, cock and domelo pashibare, tomorrow, kind penua.